and excited energized by it's been a long day လောကြံခံခဲ့ရတဲ့ American Tamara ဟာ Joe Kennedy ရဲ့ညီဖြစ်သူ Robert Kennedy ရဲ့ညီတော်ဆက်တဲ့ Joe Kennedy ဟာစတီမာလာတရက်က American Senate လွှတ်တော်အမတ်နေရာရွေးကောက်ပွဲအတွက်ပါတီကိုစလေအချို့ရွေးကောက်ပွဲမှာတိုင်ဘက်ဖြစ်သူကိုရှုံးနိမ့်သွားခဲ့ပါတယ်။ဒါဟာအထင်ကရ American နိုင်ငံရေးသမားမိသားစုအတွက်အကြီးကထုံတဲ့အချက်တစ်ခုဖြစ်ခဲ့ရပါတယ်။ Joe Kennedy ဟာမန်ဆာချူးဆက်ပြီးနေ Senate နေရာအတွက် ကျွရကပွဲမှာလက်ရှိစီနေတာအမှတ်ဖြစ်တဲ့အသက်84နှစ်အရွယ်အက်မာကေနဲ့ရှင်ပြိုင်ခဲ့ပေမဲ့အရေးနှိမ့်သွားခဲ့ရတာဖြစ်ပါတယ်။အသက်36နှစ်ရှိပြီဖြစ်တဲ့ဂျိုးကနေဒီကတော့သူဟာပြန်ဘက်မန်စာချူဆက်စီနေတာအက်မာကေထံဖုံးခေါ်ပြီးဂုံပြူစကားပြောခဲ့ကြသော ဆက်လက်ပြီးတော့လာမဲလာတွေမှာ၎င်းရဲ့မဲဆွယ်မှုတွေမှာလည်း၎င်းကိုထောက်ခံအားပေးမယ်လို့ကတိပြုခဲ့ကြအောင်ထုတ်ဖော်သွားခဲ့ပါရတယ်။လောက်ချန်ခံခဲ့ရတဲ့အမေရိကန်ရှင်းနေချုပ်ဟောင်းရောဘတ်ကနေဒီရဲ့မြေးဂျိုးကနေဒီကတော့ကနေဒီမိသားစုမှနိုင်ငံရေးလမ်းကိုဆက်လျှောက်တဲ့မျိုးဆက်တအုပ်ဖြစ်ပြီး2013ခုနှစ်မှာအောက်လွတ်တော်ရရောက်လာခဲ့သူဖြစ်ပါတယ်။